ကိုရီးယားနိုင်ငံမှာရှိတဲ့တက်တူတွေကိုရီးယားဘာသာစကားတင်နန်းကျင်းပြတဲ့ကြောင်းဝင်ချင်းများကိုဂျာကန်ကတဆင့်ပေးသွင်းသူများတေချာဆောင်ဆန်းပြီးမှသာငွေလွှဲပေးဖို့မြန်မာတန်ရုံအသိပေးဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ကိုရီးယားသမ္မတနိုင်ငံမှာရှိတဲ့တက်တူတွေကိုရီးယားဘာသာစကားတင်နန်းကျောင်းတွေမှာတက်ရောက်ဖို့အတွက်ကျောင်းဝင်ကြီးတင်နန်းကျင်းတွေကိုဂျာကန်ကတဆင့်ပေးသွင်းရမှာဆုံးရှုံး
ngan ma tak ka do re ba da ska tin nan re tet yaw lo de myama na ngan da re ha tat san ya tak ka do chaung re ye tin nan che re ko pe twin ne kha myama na ngan shi ban re ga de sin yin tak ka do re chaung re ye vaccine ne ko dai yai lwe pyaung pe twin ya ma phit par de dai yai lwe pyaung pe twin nan chin shi de tu re ga korea na ngan ma ni tai ne ati mait swe re pinya yi wet saung mu company chu ga de sin pe twin na re pyu lou ni de lo so ba de aku lo cha ka ga de sin pe twin ne tu re chu ma ပေးသွင်းခိုင်းတဲ့အသည့်မိတ်ဆွေတွေပညာရေးဝန်ဆောင်မှုကုမ္ပဏီချို့ကသက်ဆိုင်ရာအကြောင်းတွေကိုပေးသွင်းမှုမရှိတဲ့အတွက်မြန်မာနိုင်ငံကနေကျောင်းလာတက်ဖို့စီစဉ်ထားတဲ့သူတွေအနေနဲ့ဆုံးရှုံးနှိမ့်နာမှုတွေဖြစ်ပေါ်နေပြီးမြန်မာတန်ရုံးကိုလည်းအထောက်အထားပြည့်စုံတဲ့တိုင်ကြားထားတာတွေရှိတယ်လို့သိရပါတယ်။ဒါကြောင့်ပညာသင်ဆေးတွေကိုလွှဲပြောင်းပေးဖို့ရမှာမလိုလားအပ်တဲ့နှိမ့်နာဆုံးရှုံးမှုတွေအငင်းပွားမှုတွေတရားရင်ဆိုင်တာတွေမဖြစ်ဖို့ဝင်လွဲမပေးခင်တရားစုံစမ်းဖို့အတွက်မြန်မာတန်ရုံးအနေနဲ့အတိပေးရတာဖြစ်တယ်လို့ဆိုပါတယ်။မြန်မာတန်ရုံးအနေနဲ့လည်းပညာသင်စရိတ်တွေကိုပေးသွင်းခြင်းမရှိတာတွေနဲ့ပတ်သက်ပြီးသက်ဆိုင်ရာအာဏာပိုင်တွေနဲ့ချိတ်ဆက်ကလိုအပ်တဲ့စီစစ်မှုတွေပြုလုပ်သွားမယ်လို့သိရပါတယ်ခင်ဗျာ။